CN တွင်ပထမအမှုဆုံးကြာရှုံးနိုင်ငံမြန်မာပြောစုတဲ့သတင်းဆောင်ပါလို့တင်ဆက်ပေးလိုပါရစေ။မြန်မာနိုင်ငံအာဆီယံပြည်တွင်းပထမအမှုဆုံးကြာရှုံးနိုင်ငံပြည်လောနိုင်ငံရဲ့အနေရှိနေကြောင်းမလေးရှားနိုင်ငံသားကြီးဝန်ကြီးအောင်ဟာမစ်အယ်ဘာက 3P ပြောစုလိုက်ပါတယ်။ အဘိမြန်မာနိုင်ငံရဲ့ကြာရှုံးမှုကြရဟာဒေတာတွင်ငိမ့်ညမ်းရေးနဲ့လုံခြုံရေးအပေါ်မှာပါတက်ရောက်ရိုက်ခတ်မှုတွေပေါ်ပေါက်လနိုင်ကြောင်းမြန်မာနိုင်ငံကြာရှုံးမဲ့အခြေအနေကိုတိုက်ရည်ဟာအာဆီယံရဲ့လက်တလုံးနဲ့ရည်ရှိအကျိုးစီးပွားအတွက်ဖြစ်ကြောင်းမြန်မာနိုင်ငံတည်ငိမ့်ငိမ့်ချမ်းတဲ့ဒီမိုကရေစီလမ်းကြောင်းစီပြန်လေရောက်ရှိရေးအတွက်အာဆီယံရဲ့ ဒီတာတွင်ဥษา ਉ မှုနဲ့ဒန္တမန်ยีဆိုင်ယာဥษา ਉ မှုလူအចောင်းလဲပြောပါတယ်မြန်မာနိုင်ငံမှာဒေါံဆန်းစုကြည်ရဲ့ရွေးကောက်ခံဆိုးရဟုစစ်တပ်ကအာနာတင်လိုက်ပြီးတဲ့နောက်အာဆီယံအဖွဲ့ဝင်နိုင်ငံတွေကမြန်မာကိုအခြေအနေဆိုးရီအတွင်းကလွတ်မြောက်အောင်ကူညီဖို့ကြိုးပမ်းနေကြောင်းလဲပြောပါတယ်မလေးရှားနိုင်ငံသားကြီးဝွန်ဂျီဟောင်းဟာမီဒ်အေဘာမြန်မာဆိုင်ယာအစ္စလာမစ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ဥက္ကဋ္ဌဟောင်းလဲ 挺白的。